အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း 2D3D channel နေပြန်လည်ကြိုဆိုလိုက်ပါရနော်ကျွန်တော်ဒီနေ့မှာကတော့ကျွန်တော်ရဲ့ channel ကမိတ်ဆွေတွေကိုကျွန်တော် 2D20 လို့ခေါ်လိုက်ရတယ် 2D အပီးပေါက် 20 လို့လည်းခေါ်လိုက်ရတယ်ဒီ 20 လေးကကျွန်တော်လိုခဲ့တဲ့နှစ်နှစ်လောက်တည်းမှာအသုံးဝင်လာခဲ့တဲ့ 20 လေးဖြစ်တဲ့တော့မိတ်ဆွေတို့ကိုချက်ပါပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးမှာကျွန်တော် 2D20 တွေမျိုးစုံတင်ဆက်ပေးတာဖြစ်တဲ့ channel လေးကို subscribe မနေရသေးလို့ရှိရဒီပေါ်မှာရှိတဲ့ subscribe လို့တရားတစ်ချက်နှိပ်ပါနော် PNTP လို့လည်းလက်မှတ်တရားတစ်ချက်နှိပ်ပါပြီးတော့ကျွန်တော်မိတ်ဆွေတို့သတင်းကောင်းလေးပြောချင်တာကကျွန်တော်ရဲ့ဒီဆရာပိုင်းกรุ๊ปนี้ဖွဲ့ထားတယ်မနက်ဆရာပိုင်းกรุ๊ปလေးကကျွန်တော် Telegram မှာဖွဲ့ထားတယ်အဲ့ဒီ Telegram လေးကိုမိတ်ဆွေတို့တွားပြီး join ရင်လို့ရှိရင်ကျွန်တော်ရဲ့ channel တွေကိုဝင် like ဝင်ပြီးလို့ရှိရင်ဒီဘက်မှာညာဘက်ထောက်လေးမှာ company poll လေးရှိတယ်အဲ့ဒီက company poll လေးရောက်လို့ရှိရင်ဒီမှာကျွန်တော်ဆိုရင်ကျွန်တော် poll လေးအောင်တင်ပေးထားရပါတော့မွေးကွက်နေမွေးကွက်တွေနေတိုက်တွေဟူးမကျော်ကဏ္ဍနေရာစာကျွန်တော်အဲ့ဒီမှာ free တင်ပေးမှာဖြစ်တဲ့အတွက်မိတ်ဆွေတို့ဝင်ရောက် join မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် link လေးချပေးထားတယ်ဗျာနော်ကျွန်တော်ရဲ့ဒီ company poll ထဲဝင်လိုက်တာနဲ့ဒီမှာ Telegram link လေးချပေးထားတယ်အဲ့ဒီက link လေးဝင်နှိပ်ပြီးတော့အဲမိတ်ဆွေတို့ကကျွန်တော်ရဲ့ဒီTelegram group လေးကိုဝင်ချောင်းယူပါ Telegram group မှာကျွန်တော်ဗာတင်ပေးထားလဲဆိုတော့ပြမယ် Telegram group မှာဗာတင်ပေးထားလဲဆိုရင်ကျွန်တော်ဒီမှာကနမွေဒီမှာစင်တော့ဟိုမကျော်အစားကျွန်တော်တင်ပေးထားပြီပေါ့နော်ဒါပေမဲ့ဒါလေးကတော့ကျွန်တော်ဟိုဒီက 2D ပိတ်ရက်ဖြစ်တယ်ဆိုတော့ဒီလောက်ပဲတင်ပေးထားတယ်နောက်ရက်မှာကျွန်တော်နေ့တိုင်းတွေပိုင်းညာအကုန်လုံးတင်ပေးမယ်ဒီမှာစင် subscribe နေထားတာတော့100ရောက်ရှိတယ်ပေါ့နော်အဲ့တော့မိတ်ဆွေတို့ကဝင်ရောက် join မယ်ဆိုဒီမှာဝင်ချောင်းလေးရတယ်ဒီမှာစင်တော့ကျွန်တော်မွေးကွက်တွေတင်ပေးပြီးသွားပြီပေါ့နော်နောက်ရက်ဒီမှာဆိုကျွန်တော်နေ့တိုင်းတွေအစားကျွန်တော်တင်ပေးမှာဖြစ်တော့ဒါမိတ်ဆွေတို့ဝင်ရောက် join မယ်ဆိုရင်ကျွန်တော်ဆောက်နာ company poll လေးကနေလင်းချပေးထားတဲ့လင်းလေးကိုနှိပ်ပြီးတော့ဝင်ချမ်းလေးရပါတယ်အဲ့ဒါလေးကိုကျွန်တော်ပြောချင်တာပါဒါဆိုရင်တော့ကျွန်တော်ဆက်နောက်ပြောလို့2D ရဲ့ကျွန်တော်တို့ဘယ်လိုပြောမလဲအပီးပေါက် 20 လို့ပြောလို့ရတယ် 2D 20 လို့ D20 လေးကိုမိတ်ဆွေတို့အစားဆုံးကြည့်ရှုပေးကြပါအောင်ဗျာအားလုံးပဲဗီဒီယိုလေးကနေပြန်လဲကြိုဆိုလိုက်ပါရနော်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်မိတ်ဆွေတို့ကပြောတော့မယ်ကျွန်တော်ဒီခဏလေးကမမြင်ရတော့ဘာညာပြောမှဖြစ်တော့တယ်ကျွန်တော်အဲ့လိုတီးလို့ကျွန်တော်နည်းနည်းလေးဆွဲပြီးတော့ပဲပြောပြပေးသွားမယ်ဒီမှာဆိုရင်တော့အပီးပေါက် 20 လို့ကျွန်တော်ခေါင်းစဉ်လေးပေးထားလိုက်တယ်နော်ဒီ 20 လေးကဘယ်လိုလဲဆိုလို့ရှိရင်မိတ်ဆွေတို့ပထမတစ်ချိန်ကဏ္ဍထွက်ပြီးသားရရှိရင်ဥမာမနက်ခင်းပိုင်းထွက်ပြီးတဲ့ကဏ္ဍကိုကျွန်တော်ယူပြီးလို့ရှိရင်ညနေခင်းပိုင်းတော့တွက်လိုက်ရတယ်ညနေခင်းပိုင်းထွက်တဲ့ကဏ္ဍကိုယူပြီးလို့ရှိရင်နောက်နေ့မနက်တော့တွက်လိုက်ရတယ်အဲ့လိုပုံစံမျိုးဥမာဗျာကျွန်တော်ဒီနေ့မနက်ဥမာဒီမှာဆင်းတော့ကျွန်တော်6:00နဲ့စတွက်ပြထားတယ်ဗျာဥမာဒီနေ့မနက်6:00ထွက်လာလို့ရှိရင်ညနေခင်းပိုင်းကိုဘာအတွက်ထွက်တယ်မလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာပြပြလို့ရတယ်အဲ့လိုပုံစံမျိုးပဲဒီနေ့မနက်9:00ညထွက်လို့ရှိရင်ဒီနေ့မနက်9:00ညယူမယ်ညနေခင်းပိုင်းတော့ကဏ္ဍကိုတွက်မယ်အမညာနေကမှာကျွန်တော် 6:00 ထွက်လို့ရှိရင်နောက်နေ့မနက်အတွက်အဲ့ဒီက 6:00 ယူပြီးတွက်လိုက်ရတယ်အဲ့လိုပုံစံမျိုးနော်ဒါဆိုရင်ကျွန်တော်ကြည့်မယ်နော်ကျွန်တော်ဒီမှာဆိုရင်တော့အပီးပေါက် 20 လို့ခေါင်းစဉ်ထိုးထားတယ်ဒီ 20 လေးမှာက3ခုရှိတယ်ဒဲပေါင်းလေးရှိမယ် break 20 ရှိမယ် power ပေါင်းလေးရှိမယ်အဲ့ဒီက3ခုလေးကိုယူပြီးတော့ကျွန်တော်ကကဏ္ဍကိုထုတ်ပြီးထိုးရုံပဲပြမယ်နော်ဒဲပေါင်းလေးကကျွန်တော်စတာပထမတနည်းကကြာဒဲပေါင်းလေးလို့ခေါ်ပါတယ်တဲ့ဒဲပေါင်းလေးမှာဆိုရင်တော့ကျွန်တော်ဒီမှာ6:00လေးကစပြထားရမယ်နော်6:00လေးကစပြထားရဆိုတော့ဒီ 20 လေးကလွန်ခဲ့တဲ့နှစ်နှစ်ရကြာမှာဒီတွက်လာခဲ့တဲ့ 20 လေးဖြစ်တဲ့အတွက်ကျွန်တော်ကတော့ဒီတိုင်းလေးပဲပြပေးလိုက်မယ်နော်ကို3ဆိုတာကြတော့ကျွန်တော်ထွက်စင်လေးက 2D ထွက်စင်လေးကဏ္ဍဖြစ်ပါတယ်အဲ့ဒီကကို3လေးကျွန်တော်ကို3နဲ့စပြလိုက်မယ်။ဒါဆိုကျွန်တော်ကို3လို့ရှင်းလိုက်ပြီ။ပြီးလို့ရှိရင်ဒီမှာတဲပေါင်းလေးမှာကြဘလို့လဲဆိုလို့ရှိရင်ကိုရဲ့3ရဲ့နှလုံးပေါင်းလိုက်လို့ရှိရင်ဘာရလဲ။ကိုရဲ့3ရဲ့ပေါင်း1လို့ရတယ်။အဲ့ဒီက1လို့ကျွန်တော်ဒီမှာယူလိုက်တဲ့ပေါင်းလေးကိုတဲပေါင်းလေးလို့ခေါ်ပါတယ်။ဒါဆိုကိုရဲ့3ရဲ့ပေါင်းချင်းရရှိတဲ့ကဏ္ဍလေး1ကိုဒီမှာယူလိုက်ပါတယ်တဲ့။ပြီးလို့ရှိရင်ပေါင်းမယ်ဗျာ။ကိုရဲ့3ရဲ့တော့အောက်က1လေးရဲ့ပေါင်းမယ်ဆိုတော့ကိုရဲ့3ရဲ့1ရဲ့ပေါင်းမယ်ဆိုတော့ကျွန်တော်3ရဲ့1ရဲ့ပေါင်းချင်းလေးကကျွန်တော်ဒီမှာ9လို့ရရှိပါတယ်တဲ့။ဒါဆိုရင်ကိုရဲ့3ရဲ့2လို့ပေါင်းကြည့်ရ9လို့ရပြီရှေ့မှာကျတော့1လို့ဘာလို့ရရှိတာလဲဆိုတော့မိတ်ဆွေလို့ရှင်းပြမယ်เนาะမျက်စိမလဲเนาะဒီမှာရှိတဲ့6လေးရဲ့ဒီမှာရှိတဲ့2လေးရဲ့ကျတော့တတိယပုံစံခရော့ပုံစံလေးပေါင်းပေးရမယ်တဲ့အဲ D20 လေးရပါเนาะအဲဆိုကိုရဲ့2ရဲ့ပေါင်းလို့ရှိရင်ဒီမှာ1လို့ရရှိပါတယ်ဒါဆိုရင်ကျတော့1 9ဆိုတော့1 chain လေးနှလုံးဝင်ရရှိပါတယ်ဒါဆိုရင်3ရဲ့2ရဲ့ပေါင်းကြည့်က9တတိယပုံစံပေါင်းပေးလေးခရော့လေးက6ရဲ့2ရဲ့ပေါင်းကြည့်က1ရရှိတာဖြစ်တဲ့အတွက်ဒီကတဲပေါင်းလေးလေးတက်မှာပထမတစ်ချိန်မှာဆိုရင်တော့တင်9ဆိုတော့1 chain လေးရရှိပါတယ်။အဲဆိုမိတ်ဆွေတို့ကတင်9ဆိုတော့1 chain လေးကိုခဏမှတ်ထားပြီနော်။ဒါဆိုတခုပြီးသွားပြီ။မိတ်ဆွေတို့က3ခုလုတ်ပေးရမယ်။အဲဒုတိယတစ်ချိန်ဒုတိယ20ကကျတော့ကျွန်တော်ပါဝါပေါင်းဒီဒီပါဝါပေါင်းဒီကျတော့ဘာမှမခက်ဘူး။ကျွန်တော်ဒီစွမ်းနာ6:00ဝယ်ပြန်ယူတယ်။6ရဲ့3ရဲ့ပေါင်းကြီးက200ရှိတယ်။200ရဲ့မြန်မာပါဝါကိုကျွန်တော်ယူပေးရတာ။ဒါဆိုရင်6ရဲ့3ရဲ့ပေါင်းကြီးက200ရှိတယ်။200ရဲ့မြန်မာပါဝါဆိုတော့မြန်မာပါဝါကခွန်ဖြစ်တဲ့အတွက်ကျွန်တော်ခွန်လေးနဲ့ပေါင်းပေးရမယ်။ဒါပါဝါပေါင်းဒီလို့ခေါ်တယ်။ဒါဆိုရင်ကျွန်တော်တွက်လိုက်အောင်ဒါဆိုဆက်လာလို့ပဲကျွန်တော်ခွန်ရဲ့3ရဲ့ပေါင်းချင်းလေးကကျွန်တော်3000လို့ရရှိပါပြီဆိုတော့ဒီမှာ3000လို့ရရှိတယ်။အဲဒီက3000နေပြီးတော့ကျွန်တော်ဆက်လာလို့ပဲ Tritigan Crow ပေါင်းချင်းလေးနဲ့သွားမှာဖြစ်တဲ့အတွက်ဟောဒီက6ရဲ့ခွန်ရဲ့ပေါင်းချင်းလေးက6လို့ရရှိပါတယ်။ဒါဆိုလို့ရှိရင်6ရဲ့ခွန်ရဲ့ပေါင်းချင်းက6လို့ရရှိတာဖြစ်တဲ့အတွက်ဆက်လာရရှိတာ3000ဆိုတော့6 3000 1 chain ဆိုရရှိပါတယ်တဲ့။ဒါဆိုရင်ကျွန်တော်တို့မှာရရှိထားတဲ့က1 chain လေးကနှလုံးရရှိပြီးသွားပြီ။ရှေ့မှာက19 1 chain နောက်မှာက6 3000 1 chain လေးကိုခဏမှတ်ထားပေးပါ။အောက်ရှင်နှစ်နီးပြီးသွားပြီ။နောက်တနည်းကကျ break 20break 20မှာကျတော့အလွယ်ကူဆုံးပဲဗျ break 20မှာကကျတော့ဒီမိတ်ဆွေတို့ရဲ့ 2D တွက်မဲ့ကဏ္ဍလေးကိုယူယူပြီးလို့ရှိရင်ကျတော့နှစ်နှလုံးနဲ့ပေါင်းပေးလိုက်ရမယ်နှစ်နှစ်ပေါ့ဗျာနှစ်နှစ်နဲ့ပေါင်းပေးလိုက်ရမယ်ဒီက break 20လာဒါဆိုကျတော့နှစ်နှစ်နဲ့ပေါင်းမှဆိုတော့ဖြစ်တော့တဲ့3ရဲ့2ရဲ့ပေါင်းခြင်းကတော့5ဒီမှာ6ရဲ့2ရဲ့ပေါင်းခြင်းက1ဒီက break 20မှာကျတော့ဘာမှဟိုလို 2D ကနေဘာညာမလို့တော့ဘောနော်ဒီတိုင်းလေးပဲတဲပေါင်းပေးရတာပါနှစ်နှစ်နဲ့ပေါင်းပေးလိုက်ရမယ်နော်ဒါဆိုကျတော့တင်5 break ကိုရရှိပါတယ်တင်5 break ပါလို့ရှိရင်3ရဲ့2ရဲ့ပေါင်းခြင်းက5
ကိုယ့်ရဲ့နေ့ပေါင်းညတက်ရရှိတာဖြစ်တော့တက်5 break ဆိုပြီးရရှိပါတယ်ဒါဆိုလို့ရှိရင် 1 chain လေးမှာကတက်5နဲ့6တုံညာနဲ့ရရှိတယ်တဲ့1 chain မှာကတက်5 1 chain ပြီးလို့ရှိရင်6တုံညာ1 chain လေးရရှိပါတယ်ဟုတ်ပြီနော်ဒါဆို break မှာကကျတော့တက်5 break တက်5 break ရရှိတာတဲ့ထွက်သွားတဲ့ခဏကနောက်တစ်ချိန်မှာ5တုံညာထွက်သွားခဲ့တယ်တဲ့ဒီမှာ5တုံညာထွက်သွားခဲ့တယ်ကိုသုံးပြီးတော့5တုံညာထွက်သွားခဲ့တယ်ဆိုလို့ရှိရင်မိတ်ဆွေတို့ဒီမှာဗျာဒီ1 chain မှာ၄လုံးပေးထားခဲ့တယ်အဲ့ဒီမှာ1ရဲ့5ရဲ့6ရဲ့3ညရဲ့ဆိုတော့5တုံညဆိုတော့ခဏဥမာထိုးမယ်ဆိုလို့ရှိရင်1 1 6 1တုံည5 6 5တုံညဆိုပြီးတော့ထိုးရမယ်4ခွအဲ့ဒီ4ခွမှာဆိုကျွန်တော်နောက်နေ့မှာထွက်တာ5တုံညဖြစ်တယ်ဟောဒီမှာကျွန်တော်5တုံညဆိုပြီးတော့ debt ဝင်ပေးခဲ့အဲ့ဆိုလို့ရှိရင်ကျွန်တော်ဘာမှဟိုမှာဖြစ်ဘူးကျွန်တော် 1 chain ရရှိတဲ့ခဏကိုယူမယ် 1 chain 1 5ကိုယူမယ် 1 chain 6တုံညကိုယူမယ်အဲ့ဆို4လုံးယူမယ်ပြီးလို့ရှိရင်တွက်လိုက်အောင်မယ်အဲ့ဒီရရှိတာတဲ့5တုံညလေးရယ်ဟောဒီမှာကျွန်တော် break နဲ့ညီပါတယ်တက်5 break သူကထွက်ပေးကြတာက5တုံညအောင်မှာသူက break ရတာကကျတော့တင်5 break လေးရရှိရပြီတော့5 break နဲ့ညီခဲ့ပါတယ်တဲ့ဟုတ်ပြီနော်အဲ့လိုတွက်သွားခဲ့တာပါဒါဆိုရင်ကျွန်တော်တို့ကိုသွားနေရရှိရတဲ့5တုံညလေးကိုထားမယ်အဲ့ဒီက5တုံညကိုပြန်ယူပြီးတော့ကျွန်တော်ဆက်ပြီးတော့သွားပြီးနောက်တနည်းဆက်သွားပါမယ်နောက်တနည်းဆိုတော့လေဒီနည်းကဒီနည်းကိုမှကျွန်တော်ဆက်ပြီးပြသွားပြီးသားမယ်နော်ဒါဆိုရင်ကို5တုံညကိုယူမယ်ဒါဆိုရင်ဆက်လာလို့ကျွန်တော်အရှိန်ပြောတော့နော်ဒါဆို strike ပြောလိုက်တယ်နော်5တုံညဆိုတော့ကျွန်တော်တို့တဲပေါင်းနီးမှာဆိုရင်ကျွန်တော်ဆက်လာလို့ပဲ5ရဲ့3ရဲ့ပေါင်းတော့ကျွန်တော်5ရတယ်အဲ့ဆို5လေးကိုယူပြီးဒီမှာပေါင်းလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့တုံညရဲ့9ရဲ့ပေါင်းခြင်းကဟောဒီမှာ9လေးရရှိပါတယ်။9ရဲ့9ရဲ့တတိကပုံစံပေါင်းခြင်းလေးကဟောဒီမှာတုံညလေးရရှိပါတယ်။ဒါဆိုရင်တုံည9 1 chain ဒီမှာဆိုရင်ရရှိတာက9တုံည9 1 chain ဒီမှာက9တုံည1 chain ဖြစ်တဲ့အတွက် break မှာတော့မိတ်ဆွေတို့မသိတဲ့တနည်းလေးရှိပါတယ်။အဲ့ဒါကတော့ဟိုပြောပြပေးမယ်နော် break မှာလည်းမသိတဲ့တနည်းရှိတယ်။ပြီးလို့ရှိရင်သူကအဲ့လိုကဏ္ဍတူတယ်ဗျ9တုံည3 5ဆိုတော့ကဏ္ဍတူနေတာဖြစ်တဲ့အတွက်ပါဝါယူလို့မရတော့ပါဘူး။သူကနက်ခတ်ယူပြရမယ်ဗျာနော်နက်ခတ်ယူပြမချွင်းကျက်တာမိတ်ဆွေတို့ပေါင်းတဲ့အချိန်မှာ1 chain နဲ့ကျွန်တော်ဒီထွက်ခဲ့တဲ့ကဏ္ဍနဲ့မှာကျွန်တော်တူညီလို့ရှိရင်မိတ်ဆွေတို့ကနက်ခတ်ယူပြပဲလို့မှတ်ထားပြပါနော်ဒါဆိုလို့ရှိရင်ကျွန်တော်အစတော့နေရာမှာတဲပေါင်းပြီးလို့ရှိရင်အစောမှာအပေါ်မှာဆိုရင်ပါဝါပေါင်းနေဒီမှာကျတော့ကျွန်တော်နက်ခတ်ကိုယူပြီးပေါင်းပြရမှာမယ်တဲ့ဒါဆိုရင်ကျွန်တော်ကြည့်လိုက်ကြအောင်ဒါဆိုရင်ဆက်လာလို့ပဲကျွန်တော်တို့နက်ခတ်ယူမှာဖြစ်တဲ့အတွက်ဆက်လာကျတော့နှစ်ပါဝါခုံကိုယူလေဒီမှာကျတော့9ရဲ့3ရဲ့ပေါင်းတော့9လို့ရရှိတယ်အဲ့ဒီက9ရဲ့နက်ခတ်ကိုမြန်မာနက်ခတ်ကိုယူလို့ရှိရင်9ရဲ့နက်ခတ်က3ဖြစ်တဲ့အတွက်3နဲ့ပေါင်းပြရပါတယ်ဒါကကျတော့ချွင်းကျအနေနဲ့ကျွန်တော်တို့ကဏ္ဍတူလို့ပေါ့နော်တူလို့ကျွန်တော်တို့နက်ခတ်ကိုယူလိုက်တာပါဒါဆိုရင်ပေါင်းပါမယ်3ရဲ့3ရဲ့ပေါင်းတော့3လေးရရှိပါတယ်ဆောလာလို့ပဲကျွန်တော်တတိကံလေးနဲ့ပေါင်းမှာဖြစ်တဲ့အတွက်9ရဲ့3ရဲ့ပေါင်းတော့ကျွန်တော်83ဆိုပြီးရရှိပါတယ်ဒီမှာဆိုရင်83နဲ့ကျွန်တော်3ည5နဲ့1 chain မိတယ်ပေါ့နော်1 chain မိပါတယ်ဒါဆိုရင်ဆောလာလို့ပဲကျွန်တော်တို့ရရှိတဲ့9 3ညကိုကျွန်တော်2နဲ့လည်းပေါင်းမှာဖြစ်တဲ့အတွက်2နဲ့လေးနဲ့ပေါင်းမယ်အဲဆို2ရဲ့3ရဲ့ဆိုတော့2ရရှိပါတယ်9ရဲ့2ရဲ့ဆိုတော့ခွန်ရရှိတာဖြစ်တဲ့အတွက်ခုနှစ် break လို့ရရှိပါတယ်ဒီတစ်ချက်မှာတော့ကျွန်တော်တို့ဒီဟာဒီတစီထဖောက်တယ်ပေါ့တစီထပြဘူးလို့ဖောက်လဲဆိုလို့ရှိရင်ကျွန်တော်ဒီ1 chain ကနေထွက်တဲ့ခဏတလုံးပဲထိခဲ့တာနောက်ပတ်မှာကျွန်တော်3လေးထွက်သွားခဲ့တာ3လေးထွက်သွားခဲ့တာကျွန်တော်ရရှိတာက3ည5နဲ့83နဲ့ရရှိတယ်3ည5 1 chain နဲ့ကျွန်တော်တို့ဟို83 1 chain နဲ့ရတာပေါ့နော်အဲ့ဒါအောင်မှာကျွန်တော်သူကထွက်ပေးခဲ့တာကတော့3လေးထွက်ပေးခဲ့တာဆိုတော့ဒါဟိုဟာ break ကတော့ညီတယ်ဗျ break ကခုနှစ် break ရရှိတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ3လေးဆိုတော့ခွန် break ဖြစ်တဲ့အတွက် break ကတော့ quality ညီခဲ့တယ်ဒါပေမဲ့ကျွန်တော်ဒီအပေါ်မှာဆိုရင်တော့ကျွန်တော်ဒီ3ည5 83နဲ့မှာကြာတော့ကျွန်တော်ခွန်နှစ် break မပါခဲ့ဘူးပေါ့နော်ခွန်နှစ် break မပါခဲ့တာဖြစ်တဲ့အတွက်ဒီ3လေးထွက်ခဲ့တာအောင်မှာ3တလုံးညီခဲ့ပါတယ်ဒါပေမဲ့ break ကလည်းညီတာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာဆိုရင်တော့4တလုံးဖောက်ခဲ့တယ်ပေါ့နော်ဒါတော့မပူပါနဲ့မိတ်ဆွေတို့ဒီတွက်စင်လေးကလိုရဲ2နေ့တည်းမှာ3လိုက်တွက်စင်လေးဖြစ်တဲ့အရန်ကောင်းတဲ့တွက်စင်လေးဖြစ်တဲ့နောက်တစ်နည်းဆက်သွားမယ်နော်အဲ့ဒီဆက်သွားမယ်ဆိုတော့3လေးကိုကျွန်တော်ထွက်ခဲ့တာဖြစ်တဲ့အတွက်အဲ့ဒီက3လေးကိုကျွန်တော်ပြန်ယူပြီးတော့တဲပေါင်းနည်းနဲ့ပြန်ပြီးတော့သွားပါမယ်3လေးကိုတဲပေါင်းတော့ကျွန်တော်တို့ခွန်ရရှိပါတယ်ခွန်လေးနဲ့ပေါင်းပြပါမယ်ဒါဆိုထုံးစံတန်းလေးပဲအပေါ်ကလူပဲပေါင်းမှဖြစ်တဲ့အတွက်4ရဲ့ခွန်ရပေါင်းတော့1လို့ရရှိတယ်အဲတတိယပုံစံအနည်းနဲ့ပေါင်းမှဆိုတော့3ရဲ့ခွန်ရပေါင်းတော့ကျွန်တော်3ညလေးရရှိတာဖြစ်တဲ့3ည1 1 chain ဆိုပြီးတော့မေဆူရီရရှိပါတယ်အဲဒီကကဏ္ဍလေးကိုသာထားပြီးလို့ရှိရင်ကျွန်တော်ပေါင်းသွားမလဲဒီမှာကျတော့ကျွန်တော်ဆောက်လာလို့ပဲကဏ္ဍမတူပါ3ည4 3 4 3ည1ဆိုတော့မတူတော့ဖြစ်တဲ့ပါဝါပေါင်းနည်းနဲ့ပဲသွားပါမယ်ဒါဆိုတဲပေါင်းနည်းပြီးလို့ရှိရင်ကျွန်တော်ဒီမှာပါဝါပေါင်းနည်းနဲ့ဆက်သွားမယ်3လေးကိုယူမယ်3လေးကို1ပေါင်းချင်းလေးကခွန်ရတယ်ခွန်ရဲ့မြန်မာပါဝါက2ဖြစ်တဲ့အတွက်ကျွန်တော်2နဲ့ပေါင်းပေးရပါတယ်ဒါကကျတော့ကျွန်တော်ကဏ္ဍဒီဒီကတော့ကဏ္ဍမတူပါဘူးကဏ္ဍမတူတော့ကျွန်တော်ပါဝါပဲယူမယ်ကဏ္ဍတူလို့ရှိရင်နက်ခတ်ယူမယ်နော်ဒါဆိုရင်ကျွန်တော်3လေးနဲ့2နဲ့ပေါင်းမယ်4ရဲ့2ရဲ့ပေါင်းတော့6ရတယ်3ရဲ့မတူတိကံအနေနဲ့ပေါင်းမယ်ဆိုတော့3ရဲ့2ရဲ့ပေါင်းတော့9ရရှိတာဖြစ်တဲ့5 6 1 chain နဲ့3ည1 1 chain ဆိုပြီးရရှိပါတယ်တဲ့အဲဆိုမိတ်ဆွေတို့မှတ်ထားမှာက5 6 5 6 1 chain နဲ့3ည1 1 chain ကိုမှတ်ထားပြီးတော့ကျွန်တော် break ကိုဆက်ပေါင်းပါမယ်3လေးကို2နဲ့ဆက်ပေါင်းပါမယ်4ရဲ့2ရဲ့ပေါင်းတော့6 3ရဲ့2ရဲ့ပေါင်းတော့5ဆိုတော့5 6 break ရရှိပါတယ်5 6 break ရရှိရဖြစ်တဲ့အတွက်အဲဒီက5 6 break လေးကိုကျွန်တော်အသာထားပြီးလို့ရှိရင်1 chain ယူမယ်1 chain က3ည1ရဲ့5 6ရဲ့ဆိုတော့3ည1
5 6 ဆိုတော့အဲ့ဒီကကနန်းလေး၄လုံးဝင်ချင်းရတယ်ပြီးတော့ break ကကြာ 5 6 break အဲ့ဒီနောက်ရမှာကျွန်တော်ဘာထွက်ခဲ့လဲဆိုရင် 5 3ညာ ပြန်ထွက်ခဲ့ပါတယ်တဲ့ 5 3ညာ ထွက်ခဲ့တာဖြစ်တဲ့အတွက်ဟောဒီမှာကျွန်တော်ဒီကနန်းပြောင်းမှာဆိုရင် 3 ညာ 5 3ညာ 5 3ညာ 6 1 5 1 6ဆိုတော့ဒီမှာ break နဲ့ညီတာဆိုလို့ရှိရင် 5 6 break ဆိုတော့ဒီမှာမိတ်ဆွေတို့ထိုးတက်လို့ရှိရင်ဒီမှာပို့ပြီးတော့လွယ်သေးရပြပြီးတော့ break နဲ့ယူပြီးတော့ထိုးပေးရမှာဖြစ်တဲ့အတွက် 3ညာ 5 6 ဆို break ဖြစ်တဲ့ကနန်းကိုယူထိုးလိုက်ရမယ်ဆိုတော့ကျွန်တော်ဒီမှာ 1 6 ဆို complete ဖြစ်သွားပြီပေါ့နော်။ 3ညာ 5 ဆို 5 break ဖြစ်တဲ့အတွက် 5 3ညာ ထွက်ပေးခဲ့တယ်။နောက်ထွက်စင်ပါပေါ့နော်။ဒါဆိုလို့ရှိရင်ဒီတွင်ဒီမှာဆိုရင်မိတ်ဆွေတို့အလွယ်နည်းနဲ့ကနန်းချုပ်ချင်လို့ရှိရင်ဒီ 4 ခွက်ထဲကနေပြီးတော့မိတ်ဆွေတို့ပြန်ချုပ်ချင်လို့ဆိုပြီး break နဲ့တွားပြီးတော့ညီလိုက်ပေါ့နော်။ break နဲ့တွားပြီးတော့ဟိုညီရတော့မဟုတ်ဘူး။ ဒီ 5 3 ညာ ထွက်ခဲ့တယ်ဆိုရင် 5 3 ညာ ထွက်ခဲ့တာဒါထား break က 5 6 ဆိုတော့မိတ်ဆွေတို့ 1 chain ရဥမ္မာဗျာ 2 3 ဥမ္မာ 4 1 အဲ့လိုပါညာပါခဲ့လို့ရှိရင် 5 6 ထဲမှာညီခဲ့တာရှိလားဆိုရင်မရှိဘူးเนาะမရှိလို့ရှိရင်အဲ့အပတ်မှာကျွန်တော်တို့ဒီတွက်စင်နဲ့မတွက်နဲ့ဒီတွက်စင်နဲ့မထိုးနဲ့ပြောเนาะဒါပေမဲ့တစ်လုံးကတော့ညီနေမယ်မထိုးနဲ့ရရတယ်เนาะအဲ့ဆိုကျွန်တော်တို့ဒီမိတ်ဆွေတို့တော်ကဒီမှာ 5 6 break ရရတယ်အဲ့ဆိုကျွန်တော်မိတ်ဆွေတို့တော်ကဒီမှာ9 6 break ရရတယ်အဲ့ဆိုကျွန်တော်မိတ်ကျွန်တော်ရဲ့ကနန်းလေးမှာ2 3ဟုတ်ပြီเนาะပြီးလို့ရှိရင်ဒီမှာကျွန်တော်2ပြ2 6ပြအဲ့လိုတွက်လိုက်လို့ရှိရင်မိတ်ဆွေတို့တော်ဒီမှာဆိုရင် ထိုးရမယ့်ကဏ္ဍက2 2 2 6 3 2 3 6ဆိုတော့ဒီမှာ9 6ဆီမှာ9 break ပါတာဖြစ်တဲ့အတွက်ဟိုဒီက3ရဲ့2ရဲ့ကိုယူပြီးတော့3နဲ့ကောင်းကောင်းလေးတကွာကောင်းနေနဲ့ထိုးပေးလိုက်ရတယ်အဲ့လိုဖြက်လန်းနေပါတော့ဒါတော့မိတ်ဆွေတို့တဲ့ဖြက်လန်းနေပြောပြီးတာအဲ့တော့ ကဲနောက်ဆုံးအနေနဲ့ပြောချင်တာကမိတ်ဆွေတို့ကျွန်တော်ရဲ့ Telegram channel မှာဝင် join လို့ရှိရင်ကျွန်တော်ရဲ့ Telegram channel မှာဆိုရင်နေ့တိုင်းနေ့တင်ပေးပါမယ်။အဲ့တော့ကျွန်တော်ရဲ့ channel လေးကိုမိတ်ဆွေတို့ဥမာ YouTube channel ကို subscribe မနေရသေးဘူးဆိုရင်လည်း subscribe နေပေးမယ်။ပြီးလို့ရှိရင်ကျွန်တော်ရဲ့ Telegram group ကိုဝင်မ join ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ YouTube channel ကို subscribe ဝင်မယ်။ပြီးလို့ရှိရင်ညမနာဆိုပြီး